မြန်မာနိုင်ငံရဲ့စီးပွားရေးရှေ့ရာခိုင်နှုန်းခန့်ပြန်လည်တိုးတက်လာတယ်လို့ဗိုလ်ချုပ်မကြီးမင်းအောင်လှိုင်ကပြည်တော်စုဝင်ကြီးတွေနဲ့အုပ်ချုပ်ရေးပိုင်းတာဝန်ရှိသူတွေနဲ့တွေ့ဆုံစဉ်ထည့်သွင်းပြောကြားခဲ့ပါတယ်။ NASA ကတာဝန်ယူချိန် COVID-19 ရောဂါဖြစ်ပွားမှုကမ္ဘာစီးပွားရေးကျဆင်းမှုနဲ့အရင်ဆိုရလက်ထက်စီးပွားရေးကျဆင်းခဲ့မှုတွေကြောင့်အနှုတ် 9.6 ရာခိုင်နှုန်းအထိစီးပွားရေးကျဆင်းခဲ့ရတယ်လို့ဆိုပါတယ်။COVID-19 ရောဂါထိန်းချုပ်ရေးလုပ်ငန်းတွေဆောင်ရွက်ခြင်းနဲ့ပြည်တွင်းစီးပွားရေးလုပ်ငန်းတွေကိုအားပေးဆောင်ရွက်ခဲ့လို့2021-2022ခုနှစ်ပထမ6လတာကာလအတွင်းအပေါင်း 1.4 ခိုင်နှုန်းကိုပြန်လည်ရောက်ရှိခဲ့တယ်လို့၎င်းကပြောပါတယ်။2021-2022ခုနှစ်ဒုတိယ6လတာကာလမှာလည်းနိုင်ငံစီးပွားရေး 3.4 ခိုင်နှုန်းအထိပြန်လည်တိုးတက်လာခဲ့ပြီးဒီလိုတိုးတက်လာခြင်းမှာပြည်တွင်းစီးပွားရေးလုပ်ငန်းတွေကိုအားပေးဆောင်ရွက်ခဲ့တာကြောင့်လို့ဆိုပါတယ်။ရှိတယံစာတနဲ့မြေတယံစာတတွေလေယာတာငါခန္ဓာတွေတစ်တော့ခန္ဓာတွေလူသားအရင်းအမြစ်တွေရဲ့ဆောင်ရွက်နိုင်မှုတွေကိုအသုံးချနိုင်မှုကြောင့်နိုင်ငံစီးပွားရေးတိုးတက်လာခဲ့ခြင်းဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးတွေကပြောပါတယ်မိမိတို့အနေနဲ့အဆိုပါအတွေ့အကြုံတွေကိုယူပြီးဆက်လက်ဆောင်ရွက်သွားမယ်ဆိုရင်မိမိတို့နိုင်ငံရဲ့စီးပွားရေးကယခုထက်ပိုမိုတိုးတက်လာမှာဖြစ်တယ်လို့၎င်းကအကြံပြုတိုက်တွန်းထားပါတယ်ခင်ဗျာ